Hello, my mingala ba. Tacha ha. Aku ka ro lawsu ro conversation number 20 ko pyaw ma phit par de. Di conversation number 20 ya cha ro tu ba le so ro line ga si me bon no. Line ga si da line ga si ye chaung me yo pyaw ma ba. Aro di ma chi ya aw. My lian chan phyao. My so wa de. No. Lian so na khu. Chan so ha cha ro di myu pya sa ka lo me unit be. Be ma tong ne phyao twa tong ne. Phyao so ha lat mat. No. Aro ကျန်း စွာ ဒီ လက်မှတ် အတွက် သုံး နေ ဆိုတော့ လက်မှတ် နှစ် ဆောင် ပေါ့ เนาะ လျံ ကျန်း ဖြောက် မိုင်း လျံ ကျန်း ဖြောက် လက်မှတ် နှစ် ဆောင် ဝယ် ခြင်း နေ เนาะ မိုင်း လျံ ကျန်း ဖြောက် လက်မှတ် နှစ် ဆောင် ဝယ် မယ် တော ရှောင် ချန် ယိ ကျန်း တော ရှောင် ဆိုတာ ဘယ်လောက် လဲ เนาะ တော ရှောင် ချန် ဆိုတာ ဘယ်လောက် ကြည့် ရလဲ ယိ ကျန်း เนาะ ချန် က ပတ်စံ เนาะ ယိ ကျန်း ဆိုတာ တစ် ဆောင် ကို ဘယ်လောက် လဲ လို့ ပြောတာ လက်မှတ် နှစ် ဆောင် ဝယ် မယ် တစ် ဆောင် ကို ဘယ်လောက် လဲ เนาะ အဲ့တော့ तू ဒီမှာ ကျတော့ နိုင်ငံသား 2 ယောက် ပေါ့ เนาะ နိုင်ငံသား 2 ယောက် က ဒီ ကား လက်မှတ် အတွက် ဝယ် ရာ ပေါ့ လက်မှတ် နှစ် ဆောင် ဝယ် မယ် တစ် ဆောင် ကို ဘယ်လောက် လဲ တဲ့ မိုင်းလျံကျန်းဖြောက်တော့ရှောင်းချန်ဤကျန်းမိုင်းလျံကျန်းဖြောက်လက်မှတ်နှစ်ဆောင်ဝယ်မယ်တော့ရှောင်းချန်ဤကျန်းတစ်ဆောင်ကိုဘယ်လောက်လဲလို့မေးတာဟုတ်ပြီနော်ဝူးမောင်ဝူးမောင်ဝူးမောင်ဆိုတာဒီမောင်ကပါလေခွိုက်ရဲ7ဘုံတဘုံရှိတယ်နော်ခွိုက်ရဲ7ဘုံတဘုံရှိရဆိုတော့သူကဟိုပါပေါ့ခွိုက်မှာဆိုလို့ရှိရင်တကြက်တကြက်မှာဆိုတရာပြားနော်တရာပြားမှာတရာရဲ့7ဘုံတဘုံဒီပါလေ10ပြား เนาะ10ပြားရှိတယ်မောင်ကသူ့အနေနဲ့သူကို10ပြားเนาะအဲ့တော့ဝူးမောင်ဆိုတဲ့ခါကျတော့ပြား90ဟုတ်ပြီနော်ပြား90လို့ပြောတာညာနော်ဝူးမောင်ပြား90ပါတဲ့အဲ့တော့ဂုံနီလျံခွိုက်ချံဂုံနီဂုံစွာကိုနော်ဂုံစွာပေးတာပေါ့နော်ဂုံနီမင်းကိုပေးမယ်နော်လျံခွိုက်ချံလျံခွိုက်ချံဆိုတော့ 2 ยอนะจัดดันဆိုပြီးတော့အဲဒုစီမလို့ဆိုရင်တော့200ရံပေါ့ကွာ90ပေါ့လက်မှတ်က90ပေါ့200ရံပေးလိုက်တယ်ပေါ့အဲဒါဆိုတော့နှစ်ခုဆိုတော့ဘာဖြစ်လဲလျံကျန်းဆိုတော့ဘာဖြစ်မလဲရီခွိုက်ကြမယ်เนาะရီခွိုက်ကြတယ်ဆိုတော့အဲအိုင်စပယ်ယာကနေပြီးတော့မှာจาวนียีခွိုက်တကြက်ပြန်အမ်းနေเนาะจาวนียีခွိုက်မင်းကိုတကြက်ပြန်အမ်းမယ်လို့ပြောတာจาวนีမင်းကိုပြန်အမ်းမယ်ရီခွိုက်တကြက်ပြန်အမ်းမယ်တဲ့
တို့ဟိုင်းယုံဆိုတာကြတော့အာရှိတာเนาะဘယ်လောက်လူသေးရပေါ့เนาะဟိုင်းယုံဆိုတာဒီမှာကြတော့ဈားထဲမှာဘယ်လောက်ရှိသေးလဲလို့မေးတာထင်ရအမစ်စီတို့ရောက်ဖို့အတွက်ဈားထဲမှာဘယ်လောက်လူသေးလဲเนาะကြီးကြံကြီးဆိုတာဘယ်လောက်ကြံဆိုတာမှတ်တိုင်းเนาะဒီမှာကြတော့နောက်ထပ်ဂိတ်ဘယ်နှခုလောက်လူသေးလဲเนาะအဲပြောချင်တာကဒီကနေပြောထင်းအမ်မြို့သွားဖို့အတွက်ဈားထဲမှာမှတ်တိုင်းဘယ်နှခုလောက်ဖြတ်ရမလဲလို့မေးချင်တာနော်ဟာယုတ်ကြည့်ကြဈားထဲမှာဂိမ်းဘယ်နှခုရှိသေးလဲမှတ်တိုင်းဘယ်နှခုရှိသေးလဲဟုတ်ပြီနော်ထင်းအမ်မင်ကွမ်းချံပေါ့နော်ပြောချင်တာဒီမှာကျတော့ထင်းအမ်မင်လို့လည်းပြောတယ်အာထင်းအမ်မင်ရင်ပြင်ကိုသွားဖို့ရအတွက်ဆိုလို့ရှိရင်နောက်ထပ်ဂိမ်းဘယ်နှခုလောက်လိုသေးလဲထင်းအမ်မင်ဆိုတာကသူကဘာလဲဆိုတော့ရင်ပြင်အကျေကြီးပေါ့နော်တရုတ်နိုင်ငံမှာရှိရင်ပြင်အကျေကြီးအဲ့မှာဟိုသူတို့ခီးသွားရေလဲပတ်ကြရပေါ့နော်လေတကုံလွတ်ကြရပေါ့နော်ပြီးလို့ရှိရင်သူအထိမ့်မှတ်ပွဲတွေပါတယ်လေအာမျိုးသားနေလို့မျိုးပေါ့အဲ့လိုမျိုးထိမ့်မှတ်ပွဲတွေမှာဆိုအဲ့မှာပွဲကျင်းပါတယ်လို့တော့လောက်ချောချောစာရင်းမှာတော့ဖတ်ပူးတာနော်လောက်ချောလည်းမရောက်ဘူးအဲဒါပေမဲ့သူကလည်းဟိုချမ်းချိန်လို့မျိုးပဲအာသူကနာမည်ကြီးတဲ့နေရာတနေရာဆိုတော့တည်ရမယ်နော်ရှင်ဝါမေးမရစေတောက်ထျံအမ်မင်ဟာယောကြည်ချက်ထျံအမ်မင်ကိုရောက်ဖို့ရတော့ဟာယောကြည်ချက်နောက်ဆက်ဂိမ်းမနှခုလို့သေးလေတဲ့နော်အဲ့စမ်းချက်စမ်းချက်ဆိုပါလေစမ်းဆိုတာ3နော်ကြံကကြတော့မှတ်တိုင်းရက်တဲ့နေရာကိုပြောပါဘောเนาะစမ်းချက်မတိုင်တော့ဘူးလို့သိတယ်။အော်ဒီမှာကြက်ကလားဆိုဒီကြက်မဟုတ်ဘူးเนาะဒီမှာစာရိုက်တာဒီလိုကြီးဖြစ်သွားလို့เนาะကြက်ကဒီကြက်ကိုရေးရမှာเนาะဒီမှတ်တိုင်းရဲ့ကြက်ဒီဟာမဟုတ်ဘူးเนาะဒီကြက်မဟုတ်ဘူးเนาะဒီကြက်เนาะဟုတ်ပြီเนาะစမ်းချက်မတိုင်တော့ဘူးလို့သိတယ်။နီမန်ဝေရှောဟန့်ယူနီမန်မင်းတို့ကဝေရှောဝေရှောဆိုပြောနိုင်တယ်เนาะဟန့်ယူအော်နီမဝေရှောဟဲ့ယူဆို question mark နဲ့ဆိုတော့မင်းတို့တရုတ်လိုပြောတတ်လားလို့မေးတာเนาะနီမဝေရှောဟဲ့ယူမင်းတို့တရုတ်လိုပြောတတ်လားဟဲ့ယူဆိုတာကတရုတ်ဘာသာကိုပြောတာเนาะစကားပြောတဲ့ဟာကိုပြောတာเนาะဟဲ့ယူတရုတ်စာဆိုလို့ရှင်ဘယ်လိုခေါ်လဲကျုံးဝင်လို့ခေါ်တယ်တရုတ်စကားဆိုရင်ဟဲ့ယူလို့ပြောတယ်เนาะအဲ့တော့မင်းတို့တရုတ်စကားပြောတတ်လားအဆန်းကျက်မတိုင်တော့ဘူးလို့သိတယ်เนาะနီမဝေရှောဟဲ့ယူမင်းတို့တရုတ်လိုပြောတတ်လားတဲ့เนาะအဲ့တော့ဝေရှော一点နည်းနည်းပြောတတ်ပါတယ်နော်ဝေရှော一点နည်းနည်းလေးတော့ပြောတတ်ပါတယ်ဝေရှော一点ဆိုတာနည်းနည်းနော်ဝေရှော一点နည်းနည်းလေးတော့ပြောတတ်တယ်တဲ့အဲ့တော့ဝေရှော汉语你懂吗အာ
ဒါဒါကကျတော့ဒါနိုင်ငံခြားသားနှစ်ယောက်เนาะပြောတာအဲ့တော့နောက်ဆုံးဒါကလူသုံးယောက်စကားပြောတာဖြစ်တဲ့အတွက်ကြောင့်မလို့သူကဟိုဘယ်သူပြောလဲဆိုတာနည်းနည်းလေးတော့မျက်စိလဲဝါတက်တယ်เนาะဒါပေမဲ့ဒီကကျတော့နိုင်ငံခြားသားနှစ်ယောက်ကပဲပြောမှာเนาะဒီကအဝေရှော့ကြီးတည်းနည်းနည်းတော့ပြောတတ်တယ်နောက်တစ်ယောက်ကပြောမယ်ပေါ့เนาะအဝေရှော့ဟန်ယူနီတုံမှာကျွန်တော်တရုတ်လိုပြောတာမင်းနားလေလားလို့မေးတာเนาะဝေါ်ရှော့ဟန်ယူနီတုံမှာကျွန်တော်တရုတ်လိုပြောတာနားလေလားနောက်ဝေါ်ရှော့ဟန်ယူကျွန်တော်တရုတ်လိုပြောတဲ့နီတုံမှာနားလေလားအဲ့တော့နားလေပါလေနီမန်ရှ်နာကောရန်နားလေပါလေနီမန်မင်းတို့ကရှ်ဖြစ်တယ်เนาะနာကောရန်နာကောရန်ဆိုတော့ဘယ်နိုင်ငံသားလေလို့မေးတာเนาะကိုကနိုင်ငံနာကဘယ်เนาะနာကောဆိုတော့ဘယ်နိုင်ငံရန်ကကြတော့လူမျိုးเนาะတရုတ်မှာဒီနိုင်ငံရဲ့နောက်မှာရန်ထည့်လိုက်လို့ရှိရင်လူမျိုးဆိုတာဖြစ်သွားတယ်เนาะမင်းတို့ကဘာလူမျိုးတွေလဲဘယ်နိုင်ငံသားလေလို့မေးတာဟုတ်ပြီเนาะတော့နီမန်ရှ်နာကောရန်နားလေပါလေမင်းတို့ကဘာလူမျိုးတွေလဲတဲ့ဟုတ်ပြီနော်မင်းတို့ကဘာလူမျိုးတွေလဲဘာလူမျိုးတွေလဲဘယ်နိုင်ငံသားလဲဆိုတော့ပြန်ဖြေမယ်我是法国人ကျွန်တော်ကပြင်သစ်လူမျိုးပါ我是法国人အာကျွန်တော်ကပြင်သစ်လူမျိုးအဲနောက်တစ်ယောက်ကထပ်ပြောမယ် 我是美国人ကျွန်တော်ကအမေရိကန်လူမျိုးပါနော်法国人ရယ်美国人ရယ်သူတို့နှစ်ယောက်ကကားစီးကြရယ်ပေါ့နော်အဲမှာကားသမားနဲ့ဟိုပေါ့လမ်းမဝဲတယ်ပြီးတော့သူတို့ကထင်းအမင်ကိုသွားခြင်းတဲ့အတွက်ကြောင့်မလို့မေးတယ်ပေါ့နော်အဲ့တော့အဲရောင်းတဲ့လူကမင်းတို့နှစ်ယောက်ကတရုတ်လိုပြောတတ်လားပေါ့မေးလိုက်တာအဲ့တော့တယောက်ကပါလဲနည်းနည်းပြောတတ်တယ်နောက်တယောက်ကကျတော့ကျွန်တော်တို့ပြောတာနားလေလားမေးလိုက်တာဟိုတယောက်ကနားလေတယ်ပေါ့နော်မင်းတို့ကဗီနိုင်ငံနားလေပြန်မေးတယ်ဟုတ်မေနော်အဲ့တော့ဒီမှာကားဆရာပြန်ပြောမယ်ပေါ့နော်ဒီစပယ်ယာဖြစ်ဖြစ်ကားဆရာဖြစ်ဖြစ်ပြန်ပြောမယ်ထီယားအမင်တောက်လာထီယားအမင်ကိုရောက်ပြီထီယားအမင်ရင်မြင်ရောက်ပြီချင်းရှာချဲပါရှာချဲပါဆိုတော့ဆင်းလိုက်ပါလို့ပြောတာနော်ရှာချဲချဲရကားနော်ဒီမှာရှာဆိုတော့ဆင်းတာရှာချဲဆိုတော့ဆင်းလိုက်တော့เนาะကာဆင်းလို့ရပြီပေါ့เนาะချင်းရှာချဲပါဆင်းလိုက်ပါတော့လို့ပြောတာဟုတ်ပြီเนาะထင်းအမင်တောက်လာထင်းအမင်ကိုရောက်သွားတဲ့တကြောင်မလို့ဆင်းလို့ရပြီလို့ပြောတာအဲ့เนาะအဲ့တော့ဒီ ठी ပဲပြီးသွားပြီเนาะအဲ့တော့ကျွန်တော်ဒါလေးကိုဖတ်ကြည့်ရအောင်မိုင်းလျံချမ်းဖြောက်多少钱一张မိုင်းလျံချမ်းဖြောက်多少钱一张五毛五毛给你两块钱给你两块钱找你一块找你一块请问到天安门还有几件请问到天安门还有几件三站你们会说汉语三站你们会说汉语会说一点儿会说一点儿我说汉语你懂吗我说汉语你懂吗懂你们是哪国人懂你们是哪国人我是法国人我是法国人我是美国人我是美国人天安门到了请下切吧天安门到了请下切吧那边喏然后老师老师打理我的靠边拍边把门来拿套呢买两张票多少钱一张五毛给你两块钱找你一块请问到天安门还有几件三件你们会说汉语会说一点儿我说汉语你懂吗懂你们是哪国人我是法国人我是美国人天安门到了请下切吧来呢然后你这段时间就到这里了阿龙我继续这么的谢谢大家